နောက်တစ်ချက်ကတော့ပေါ့နော်ကလေးတွေအနေနဲ့စကားမပြောဘူးဆိုလို့ရှိရင်ဘယ်ရွယ်မှစကားမပြောဘူးဆိုရင်ဒါစကားမပြောဘူးလို့တချို့မိဘတွေဆိုစိုးရိမ်တတ်တယ်ဆရာမကြီးရဲ့စကားပြောချိန်တည်းမပြောဘူးပေါ့နော်အဲ့ဒါဆိုတချို့မိဘတွေကတော့စောင့်ကြည့်ရရှိတယ်ပေါ့လေအဲ့ဒါဒီမှာလည်းဒါမေးများတဲ့မိဘလေးတစ်ခုပေါ့လေသူတို့ဘယ်ရွယ်အထိစောင့်ကြည့်တင်လဲပေါ့နော်ဒါလေးတစ်ခုလည်းရှိပါတယ်ဆရာမကြီးရေးထားတာအဲ့တော့ကလေးတွေကိုဘယ်လောက်ထိစောင့်ကြည့်တင်တယ်လဲဆိုတော့ပုံမှန်ဖွံ့ဖြိုးတဲ့ကလေးတစ်ယောက်ကတစ်နှစ်ဆိုရင်တစ်လုံးပြောတယ်ပေါ့နှစ်နှစ်ဆိုရင်နှလုံးတွဲတတ်တယ်သုံးနှစ်ဆိုလို့ရှိရင်သုံးလေးလုံးတွဲတတ်တယ်ဝါကြဖွဲ့တတ်နေပေါ့ဒါအကြံဖြင့်ပေါ့ဒါပေမဲ့ autism တွေကကြတော့စကားပြောနောက်ကြတယ်အဲ့တော့စကားပြောနောက်ကြတယ်ဆိုလို့ရှိရင်ဘယ်အချိန်မှသိနိုင်လဲဆိုတော့သူကစကားမပြောခင်မှာသူ့ရဲ့ရှေးဥလက္ခဏာလေးတွေရှိတယ်ကလေးတစ်ယောက်ကပုံမှန်ဖွံ့ဖြိုးတဲ့နေရာမှာမွေးတာနဲ့စကားစပြောတာမဟုတ်ဘူးမမွေးခင်မှာကလေးကိုပြူလို့ရမယ်မေမေရနှုတ်ခမ်းလေးဆူပြတယ်ဆိုရင်သူကဆူပြမယ်ပေါ့ကိုရဘူးမှုတ်ပြတယ်ဆိုတော့ဘူးမှုတ်ပြဒါအပြန်အလှန်ဆက်သွယ်ရေးရဲ့အခြေခံပေါ့အဲ့ဒါတွေမရတဲ့ကလေးတယောက်ရှိနေပြီဆိုလို့ရှိရင်ကိုကနည်းနည်းစောင့်ကြည့်ပေါ့နော်စောင့်ကြည့်ပြီးတော့2လ3လလောက်သူ့ရဲ့ဖွံ့ဖြိုးမှုမှတ်တိုင်တွေကိုပြီးသလားမပြီးဘူးလားပေါ့နော်စကားပြောတဲ့အထိစောင့်တာမဟုတ်ဘူးဒီအပြန်အလှန်ဆက်သွယ်ရေးရဲ့မှတ်တိုင်လေးတွေကိုမမြင်ဘူးဆိုလို့ရှိရင်ကျွမ်းတဲ့သူတွေနဲ့ဆွေးနွေးသင့်ပါပြီလို့ဟုတ်ဆရာမကြီးရှင်နောက်ထပ်မေးခွန်းလေးတစ်ခုအနေနဲ့ကတော့ non verbal ကလေးတွေပေါ့နော်သူတို့တွေကို communicate လုပ်ဖို့ပေါ့လေအဲ့လိုမျိုးလေးတွေကိုဘယ်လိုနည်းလမ်းတွေရှိမလဲပေါ့ non verbal ကလေးတွေကို communicate လုပ်တဲ့နည်းလမ်းလေးတွေပေါ့နော်အဲ့ဒါလေးကိုရှင်းပြပေးပါအောင်ရှင် non verbal ဆိုတော့စကားမသုံးဘူးပေါ့နော်စကားမသုံးတဲ့ကလေးတွေကိုဥပမာအမြင်အာရုံကိုအခြေခံပြီးပြောသွားမယ်ဥပမာအများသိကြတဲ့နားမကြားတဲ့ကလေးတွေသုံးတဲ့နားမကြားတဲ့သူတွေသုံးတဲ့ sign language ပေါ့အဲ့ဒါတနည်းပေါ့နောက်တစ်ခါနောက်တစ်မျိုးကကြတော့ပုံနေပြမယ်ပေါ့ဥပမာလိမ္မော်သီးစားကျင်တယ်လို့မပြောတတ်တဲ့ကလေးဒါမှမဟုတ်မပြောနိုင်တဲ့ကလေးကိုဥပမာလိမ္မော်သီးစားကျင်တယ်ဆိုရင်သူ့အနေနဲ့လိမ္မော်သီးပုံလေးပြမယ်ပေါ့နော်နောက်အဲ့ဒါမှမလုပ်ချင်ဘူးဆိုရင်ကလေးလေးတယောက်ကိုလင်းညွှန်းတက်အောင်ဒါမှမဟုတ်ခေါင်းခါတက်အောင်ပြင်ပေးမယ်ပေါ့အဓိကဒီကလေးလေးတယောက်ကသူ့ရဲ့ခံစားချက်တွေကိုဖော်ထုတ်ပေးနိုင်ဖို့သူဖော်ပြနေတဲ့ခံစားချက်တွေကိုမိဘလူကြီးအတိုင်းဝိုင်းကဒါတွေကိုဂရုတစိုက်နဲ့နားထောင်ပြီးတော့နားလည်ပေးဖို့အဲ့ဒါဆိုရင်တော့ဒါ communication breakdown ရှိတော့ဘူးလို့ခေါ်တာပေါ့နော်အပြန်အလှန်ဆက်သွယ်ရေးမှာစကားမသုံးနေပေမဲ့လို့အပြန်အလှန်ဆက်သွယ်ရေးအောင်မြင်နေလို့ဆိုပါတယ်။ဟုတ်ကဲ့ပါဆရာမနောက်တစ်ချက်ကတော့ပေါ့နော်speech therapy ကိုပေါ့လေဘယ်ချိန်ကနေစပြီးတော့လေ့ကျင့်ပေးလို့ရမလဲပေါ့နော်speech therapy ဆိုတာဘယ်ဟာမျိုးတွေကိုလေ့ကျင့်ပေးတာလဲပေါ့နော် speech therapy ကတော့အမျိုးစုံပေါ့ဒီနေ့ဆင်းနေရတဲ့အကြောင်းလေးနဲ့ပတ်သက်ပြီးပြောရရင်တော့ဥပမာကလေးတစ်ယောက်က3နှစ်မှစကားမပြောသေးဘူးဆိုလို့ရှိရင် तू ကဘာတွေလုပ်နိုင်တယ်လဲသားရေးဥပမာထူးဆိုပါတော့ထူးရေးဆိုရင်နာမည်ခေါ်ရင်လှည့်ကြည့်သလားပေါ့လှည့်ကြည့်တယ်ဆိုရင်ဗျာလို့ထူသလားပေါ့တကယ်လို့ထူးရေးလို့ခေါ်လိုက်ရင်လှည့်မကြည့်တဲ့ကလေးတယောက်ကိုထူးရေးဆိုရင်နာမည်လှည့်ကြည့်တတ်အောင်နော်လှည့်ကြည့်ပြီးတော့ဗျာလို့မထူတဲ့ကလေးတယောက်ကိုကဗျာလို့ထူတတ်အောင်ပြင်တယ်ပေါ့အဆင့်လေးတွေကတော်တော်လေးကိုအသေးစိတ်ပြီးတော့တာမန်ဖွံ့ဖြိုးတဲ့ကလေးတွေကလေဒီစနစ်တွေကိုသူတို့လည်းဒီအဆင့်တွေကိုသူတို့လည်းကြော်ဖြတ်တယ်ဒါပေမဲ့သူတို့ကအဆင့်တစ်ဆင့်ကနေတစ်ဆင့်ကိုတက်တဲ့နေရာမှာအချိန်ကတိုးတယ်ဖွံ့ဖြိုးမှုနောက်ကျတဲ့ကလေးတွေကဒီတစ်ဆင့်ကနေတစ်ဆင့်ကိုတက်ဖို့ကိုအကြာကြီးပဲစောင့်ရတယ်ဆိုတော့အဲ့ဒီနေရာမှာလေမိဘတချို့ဆရာသမားတချို့တွေကဒီကလေးလေးကမတိုးတက်တော့ဘူးလားလို့ဆိုပြီးတော့မျှော်လင့်ချက်တွေဆုံးရှုံးတတ်တယ်ပေါ့အမှန်တော့ဒီကလေးတွေကသူတို့ကိုတာမန်ထက်ပိုပြီးတော့အချိန်ပိုပေးရတယ်ဆိုတော့သူတို့အားယူနေတဲ့ information တွေကိုသူတို့စုဆောင်းနေပြီးတော့အားယူနေတဲ့အချိန်မှာမိဘတွေကမျှော်လင့်ချက်မဆုံးတော့ဘူးတော်တော်လေးအရေးပါဟုတ်ကဲ့ပါဆရာမကြီးရှင် speech therapy ကဘာတွေလုပ်ပေးရလဲပေါ့နော်ပြီးတော့တစ်ပတ်ကိုဘယ်နှချိန်မှလေ့ကျင့်ပေးရလဲပေါ့လေဟုတ်ကဲ့ခုနပြောသွားသလိုပေါ့နော်ကလေးလုံနိုင်တဲ့အခြေအနေကယူဆပြီးတော့အဲ့ဒီကနေသူတက်နိုင်တဲ့နောက်တစ်ဆင့်ကိုတိုးရတယ်ပေါ့စကားလုံးဝမပြောသေးဘူးဆိုရင်နာမည်ခေါ်ရင်သိသလားပေါ့နော်နာမည်ခေါ်တတ်လို့ရှိရင်နာမည်ခေါ်ရင်လှည့်ကြည့်တယ်ဗျာထူတတ်သလားပေါ့အဲ့တော့အဲ့ဒီကလေးကနေကြော်သွားပြီဆိုရင်ဥပမာတနာမည်ပါလဲဆိုရင်ထူအဲ့လိုပြောတတ်အောင်သင်မယ်ပေါ့စသဖြင့်သူ့မှာအဆင့်တွေရှိတယ်
စကားမစခင်သူ့ရဲ့အခြေခံရှေးဥလက္ခဏာလေးတွေကိုပိုင်နိုင်ပြီလားပေါ့အဲ့ဒါဆိုရင်စကားသင်မယ်ပေါ့စကားပြောလို့ရှိရင်ပထမတစ်လုံးကနေစသင်မယ်ပေါ့တစ်လုံးကနေနှလုံးပူတတ်အောင်သင်မယ်ပေါ့နှလုံးပူတတ်တဲ့ကလေးကိုသုံးလုံးတွဲလေးလုံးတွဲဝါကြဆောက်တည်တတ်အောင်သင်မယ်ပေါ့တချို့ကလေးတွေကြတော့ခုန intro မှာပြောသွားတဲ့အတိုင်းပေါ့စကားကိုမှတ်ရွှတ်နေအောင်ပြောတတ်တယ်ဒါနဲ့အချင်းနေအချင်းကလိုက်ပြီးတော့မနေတတ်ဘူးအလိုက်ထိုင်မသိဘူးပေါ့တချို့တွေကလည်းယဉ်ကျေးမှုမရှိဘူးလို့ထင်ကောင်းထင်တယ်ဒါပေမဲ့သူတို့က pragmatics လို့ခေါ်တဲ့လူမှုဆက်ဆံရေးချို့ယွင်းချက်တွေအားနည်းမှုတွေဖြစ်နေတာပေါ့အဲ့လိုစကားတွေလုံးဝပြောနိုင်ပြီးတော့ဒီလူမှုဆက်ဆံရေးအားနည်းပြီးတော့ဝင်မဆက်တဲ့ကလေးတွေကိုလည်းသင်ပေးရပါတယ်အဲ့တော့ဘယ်နှခါသင်ရတယ်လဲဆိုတော့ကလေးတစ်ယောက်ယောက်ရဲ့လိုအပ်ချက်ပေါ်မှာမူတည်တာပေါ့နော်ဖွံ့ဖြိုးတဲ့နိုင်ငံမှာပညာရှင်လဲလုံလောက်တယ်ဆိုလို့ရှိရင်တချို့ကသူ့ရဲ့အခြေအနေပြင်းထန်မှုကိုလိုက်ပြီးတော့တစ်ပတ်မှာ9ရက်ရတဲ့ကလေးရှိမယ်3ရက်ရတဲ့ကလေးရှိမယ်1ရက်ရတဲ့ကလေးရှိမှာပေါ့နော်စသဖြင့်အမျိုးမျိုးရှိတယ်နောက်တစ်ချက်လေးလည်းရတော့ပေါ့နော်ဒါလေးဒီလိုမျိုးပေါ့လေspeech therapy လုပ်ပြီးနေနေဘယ်လောက်ကြာလို့ရှိရင်သူတို့ရဲ့တိုးတက်မှုကိုမြင်ရတယ်ပေါ့နော်ဒါမျိုးလေးတွေရောအချိန်တိုင်းတာနဲ့ပြီးလို့ရမှာပေါ့လေ autism ဒီဒါမှမဟုတ်ရင် therapy ယူတဲ့ကလေးတစ်ယောက်ယောက်ကဘယ်လောက်မြန်မြန်တိုးတက်မယ်ဘယ်အတိုင်းအတာထိတိုးတက်မယ်ဆိုတော့သူတို့မှာ biomarker မရှိဘူးเนาะသွေးစစ်ကြည့်လို့မရဘူးတက်မှန်ရိုက်ကြည့်လို့မရဘူးစမ်းစစ်ကြည့်လို့မရဘူးဒါပေမဲ့လုံးကြည့်မှသိတာတချို့ကလေးတွေကတော်တော်လေးမြန်နေပြီးရင်တန့်သွားတယ်ပြီးတော့ပြန်တက်လာတယ်တချို့ကလေးတွေကတော့တော်တော်လေးကိုအချိန်ကြီးဘာမှလုံးမနေသလိုပဲပြီးတော့မှထိုးတက်သွားတဲ့ကလေးမျိုးလည်းရှိတယ်ဆိုတော့တယောက်နဲ့တယောက်ကလုံးဝမတူဘူးပေါ့ဒါပေမဲ့ကျမပြောနိုင်တာပါရှိလဲဆိုတော့သူကတစ်ခေါက်နှစ်ခေါက်လာရတဲ့ဥစ္စာမျိုးမဟုတ် therapy ဆိုတာရေရှည်လုံးမှာသူက cumulative effect ရှိတယ်လို့ခေါ်တယ်သူတို့ရဲ့ဒီလာတဲ့အချိန်ကြီးကိုပေါင်းပြီးတော့စတိုးတဲ့အကျိုးကျေးဇူးရှိတယ်လို့ယူဆထားကြပါဆရာမကြီးအခုတစ်ခါမှာတော့ပေါ့လေမိဘတွေရဲ့ခန္ဓာလေးပေါ့ဒီလိုမျိုးကလေးတွေကိုမိဘတွေအနေနဲ့ဒီလိုမျိုးကိုမီလေးကျင့်ပေးနိုင်လဲသူတို့အိမ်မှာလေ့ကျင့်လို့ရလားပေါ့လေဒီလိုမျိုးလေ့ကျင့်ပေးတဲ့အပိုင်းလေးကိုလည်းသိချင်ပါတယ်ဟုတ်ကဲ့မိဘတွေကတော့တော်တော်လေးကိုအရေးပါတယ်ပေါ့နော်မိဘတွေရဲ့အခန်းကဏ္ဍဘာဖြစ်လို့လဲဆိုတော့ကလေးတစ်ယောက်က therapy လာယူတဲ့အခါကျတော့ပညာရှင်စီမှာသူကနီးလာယူတာအဲ့တော့ကလေးတွေကိုသင်ပေးလိုက်တာတည်းမဟုတ်ဘူးဒီ therapy session မှာမိဘတွေကိုအိမ်မှာဘယ်လိုလုပ်ရမလဲဆိုတဲ့သင်တာတွေလည်းပါတယ်ပေါ့ဒါပေမဲ့ဒီ therapy ကိုလာရုံနဲ့လုံလောက်သလားဆိုတော့ therapy ကိုလာတဲ့ဥစ္စာကကုသမှုခံယူတာနာရီပိုင်းအချိန်ပိုင်းပဲ24နာရီမှာသူတို့နဲ့နေရတာမိဘနဲ့နေရတာကကျန်တဲ့အချိန်23နာရီကမိဘတွေရဲ့လက်ထဲမှာရှိတယ်ပေါ့ဒါကြောင့်မလို့မိဘတွေရဲ့အခန်းကဏ္ဍကတော်တော်လေးအရေးပါတယ်အဲ့တော့မိဘတွေက therapy ကိုလာလို့ရှိရင်သူတို့တက်ရောက်လို့ရပါတယ်ကျမလုပ်တဲ့ therapy ဆိုရင်မိဘတွေကိုပေးတက်ပါတယ်တက်ပြီးလို့ရှိရင်မိဘတွေကကျမစီမှာနီးယူသွားတယ်အဲ့ဒီနီးတွေကိုအိမ်မှာလေ့ကျင့်ဖို့ပါအိမ်မှာမလေ့ကျင့်ဘူးဆိုရင်ဒီကလေးတယောက်ကဒီ therapy session မှာပဲစကားပြောတယ်ဒါမှမဟုတ်လို့ရှိရင်စီကံတစ်ခုကိုလူမှုစီကံလေးတွေကိုလိုက်နာတဲ့ကလေးပဲဖြစ်နေအိမ်မှာဒုံရင်ပဲဖြစ်နေတတ်ပါတယ်ဒါကြောင့်မလို့မိဘတွေကမရှင်းတာ therapy လာတဲ့အခါကျရင်မရှင်းတာရှိရင်ရှင်းရှင်းလင်းလင်းနေပါဒါတော့မှသူတို့ရဲ့လာရကျူရနတ်မှာပေါ့နော်အဲ့တော့မရှင်းတာရှိရင်မင်းနဲ့နားလည်သွားတာကိုအိမ်မှာကျင့်သုံးဖို့ကတော်တော်လေးအရေးပါ